မွန်ပြည်နယ်ဘလူးရှင်ချောင်းစုံမြို့နယ်မူရုံကြီးရွာကထွက်တဲ့ကြောက်တင်မုံကိုတင်ကြားရေးအထောက်ကူပြုအနေနဲ့အသုံးပြုသူမရှိတဲ့လောက်နဲ့ပါသွားတဲ့အတွက်ဒေသခံတွေကကြောက်တင်မုံကိုလူသုံးကုန်ပစ္စည်းများနဲ့အမတ်တရားလက်ဆောင်ပစ္စည်းများအဖြစ်ဒီဇိုင်းဆန်းများနဲ့ဈေးကွက်ပြန်လည်ရရှိအောင်ကြိုးပမ်းခဲ့ကြပါတယ်အဲ့လိုမျိုးမြို့ပလာလုပ်ငန်းကိုဆက်လက်ရည်တည်နိုင်အောင်ကြိုးပမ်းခဲ့ပေမဲ့လက်ရှိချိန်မှာတော့ကိုဗစ် -19 ကြောင့်ခီးသွားလာမှုမရှိတာကြာပြီဖြစ်လို့အယောင်းဝင်နေပါတဲ့အတွက်ကြောက်တွင်းကိုပိတ်ထားရတယ်လို့ကြောက်တင်မုံလုပ်ငန်းရှင်ဦးအောင်မိုးခိုင်ကပြောပါတယ်။ကိုဗစ်မဖြစ်ခင်ကတော့အဆင်ပြေပါတယ်။အခုကိုဗစ်ဖြစ်သွားတော့ဒီခီးသွားလာမှုကမရှိဘူး။မရှိတဲ့ခါကျတော့အယောင်းဝင်ရတော်တော်လေးပါပါတယ်ခင်ဗျ။ယောဂမဖြစ်ခင်တော့ငါဆိုကျွန်တော်မန္တလေးထိပို့ပါတယ်။အခုကြတော့တအားဝညာညာတယ်ခုလောဆယ်ဈေးကွက်မရှိသေးဘူးလုပ်ငန်းကြတော့ကျွန်တော်တို့ဒီခီးသွားလာမှုရှိမှမဲ့ကျွန်တော်လုပ်ငန်းလည်းပရတာလေကြောက်နေဘုံကထွက်နေတယ်ဟုတ်ကဲ့ဒါမဲ့ဒီဝယ်လိုအားမရှိတဲ့ခါကျတော့သွေးကအခုလောဆယ်တော့ပွက်ထားရပါတယ်မိဘတွေစီကကြောက်တင်ဘုံလုပ်ငန်းကိုလက်စက်ကမ်းယူပြီးဒီဇိုင်းအသစ်ဆန်းပြောင်းပုံဖော်နိုင်ခဲ့တယ်လို့၎င်းကဆိုပါတယ်ကျွန်တော်ဒီကြောင်းကနေထွက်ပြီးတော့ဒီအလောက်ကိုင်းကဘာမှမရှိဘူးလေလောဆယ်ကျွန်တော်တို့လောက်နေတာကကြောက်တင်ဘုံဒီကြောက်တင်ဘုံကိုပဲတခြားပဲနီးနဲ့လောက်ရင်ကောင်းမလဲလို့စဉ်းစားရင်းနဲ့လည်းကျွန်တော်လည်းပကြီးဝါဒနာပါတဲ့ကြောက်အဲ့ဒီပကြီးပညာကိုပကြီးကြောက်တဲ့ပကြီးစားလောက်ရင်းနဲ့ပေါ့အခုထိပေါ့ဖြစ်လာတာဒီလက်ဆောင်ပစ္စည်းပေးဖို့ကိုလည်းကြောက်တင်ဘုံအများကြီးပေါ့ဒီအခုစရင်ဒီမင်္ဂလာဖိတ်စာကိုလေသူတို့ကြောက်တင်ဘုံပေါ်မှာရိုက်ပြီးတော့မင်္ဂလာဖိတ်စာကန်တာလို့လက်ဆောင်ပစ္စည်းကန်တာလို့အဲ့ဒါအများကြီးပေါ့အခုတော့လော့ဖြစ်ပါတယ်ကျွန်တော်စီမှာကြောက်တော့ဒီကြံကင်းကြောက်တမျိုးပေါ့အဲ့လိုမျိုးပဲရှိတယ်ကြံတဲ့နေရာမှာတော့အများကြီးရှိတယ်ခီးသွားဧည့်သည်နဲလာတာနဲ့အများကြောက်တင်မုံလုပ်ငန်းကိုဆက်လက်ရည်တည်ဖို့ခက်ခဲလာတဲ့အတွက်ရခင်ကလိုပဲကြောက်တင်မုံကိုတင်ကြားရေးအထောက်ကူပြုအနေနဲ့အသုံးပြုစေချင်တယ်လို့လည်းပြောပါတယ်အရင်တုန်းကတရွာလုံးတော့လောက်တယ်အခု10ဦးလောက်ပဲရှိပါဟုတ်တိတ်မများတော့ဘူးအဓိကဝယ်လိုအားများတဲ့ခါကျရင်တော့ပြန်ပြီးတော့အလုပ်ငန်းပြန်ပြီးတော့ဒီစင်ပြေအောင်မှာပေါ့ဒီခီးသွားလာမှုရှိမှမဲ့ကျွန်တော်လုပ်ငန်းလည်းပရတာလေအဲကျောင်းသားလည်းကြောက်တင်မုံတုံးမှုကလည်းတော်တော်လေးနည်းနေတယ်ဒါကြောင့်ကျွန်တော်တို့လုပ်ငန်းကတော်တော်လေးအဆင်မပြေဖြစ်နေတယ်ခုလိုသူတို့အတော့ပြို့မှာကျွန်တော်တို့လုပ်ငန်းကလေဘတ်လို့အဆင်ပြေမှာကိုအခုလောလောဆယ်ဒီကြောင်းမှာလုံအောင်မတော့ဖြစ်တော့ပြားရတယ်အဲ့ဒီမျိုးမူရုံကြီးရွာကထွက်ရှိတဲ့ပျောက်ွယ်လုံးနီးပါးကြောက်တင်မုံများကိုတော့ကြောက်တင်မုံပကြီးကြောက်ထွင်းပကြီးမင်္ဂလာဖိတ်စာအမတ်တရားလက်ဆောင်ပစ္စည်းအမျိုးမျိုးနဲ့နေလှဆင်ပစ္စည်းများအဖြစ်အဆင်မြင့်တင်ပြုလုပ်ပြီးဒေသရဲ့မြို့ပလာလုပ်ငန်းမှာပျောက်ွယ်အောင်ဆက်လက်ရည်တည်နေတယ်လို့သိရပါတယ်